ကင်းပြည်နယ်လေးကောက်ဒေသမှာဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ထုတ်ပြန်ရှင်းလင်းချက်ဟာမော်လုံးပြည်မူတာဝါဒတာဖြစ်တယ်လို့ကင်းမျိုးသားစီယုံကင်းယုံတာဝန်ရှိသူကတုံ့ပြန်ပြောဆိုလိုက်ပါတယ်။မြေပြင်စစ်ကြောင်းတွေလက်နက်ကြီးတွေအပြင်လေကြောင်းနဲ့ပါနေစဉ်ရက်စက်အပြင်းအထန်ထိုးစစ်ဆင်တိုက်ခိုက်နေချိန်မှာစစ်ကောင်စီကဒီဇင်ဘာလ22ရက်နေ့မှာနိုင်ငံ
ทางกูอ่ะ89คนเนี่ยกระเดะก็ตอกช่องตรงซั่วนี่แหละโมลงเป็ดมูราวาราได้วาราเพชรจีนี่ล่ะဖြစ်ไปลักษณะไหนจะตะคู่มันไม่ป่าวรู้สู่ว่าเลยโอ้สิตาล่ะสิตาลูกสกาเจอกันมาบลูพี่ตัวอะไรกระจูอย่างเนี่ยโหไม่เข้าหน้านี่ชอบเปล่าจ้ะตอนสึกกันจะได้ลงไปเอ้าอย่างงูเจอเปล่าขึ้นน่ะတော့ตะแกนั้นสิตาลูกน่ะสิตาปิปิโหสกาวงเผ่ามามาเปล่ากันมาเอ้าลูกลีดล่ะน่ะผิดแต่สกาเนี่ยคือกระบายอยู่ในโนเนี่ยรู้ป่ะ ဝုခေရအဲ့လိုရှောက်လို့လို့များတယ်ဖြစ်ဖြစ်တော့ဒီစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာမြောက်ရီရန်ကုန်လမ်းကြောင်းတစ်လျှောက်ဖမ်းဆီးရမိတဲ့လက်နက်ခဲယံအများစုဟာ၄ကီကောမြို့တက်ကလာတာကြောင့်အဲ့ဒီမှာရှိတဲ့ PDF နဲ့အာနာဖီဆိုင်လှုပ်ရှားမှုမှာပါဝင်တဲ့ဌာနဆိုင်ရာဝင်တဲ့22ဦးကိုဝင်ရောက်ဖမ်းဆီးခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်ဆေးအနာသိမ်းမှုစန့်ကျင်သူတွေခိုး
ဟိုကွက်ဒီဖက်ဒီလက်ရှိတွေတဲ့ပုံမှာကျွန်တော်နားလည်မှုရှင်းတဲ့သူဟိုတစ်ဖက်နဲ့တစ်ဖက်ဟိုဝါအမြင်တော့မအောင်အများကြီးအထင်းထင်းလောက်ခဲ့တဲ့အပိုင်းတွေရှိပါတယ်သူတို့ကလည်းဆက်ရှင်းတာလေကျွန်တော်တို့ဘာအောင်ပြောအကျင့်ဝမ်ကဘူးပြောရရင်တော့ဗျာခုနှစ်ကြိမ်ရှစ်ကြိမ်ကျွန်တော်တို့ပြီးကြံခဲ့တယ်ခေါလုံးဝင်ပေးထားတဲ့သူတွေကိုဖမ်းဆီးတာနေနေကိုဖျက်ဆီးတာနဲ့ပစ္စည
ပြောလို့ဆိုတော့နေကပေးချခဲ့ပါတယ်။ညလုံးမှာအနာသိန်းတော့ဒီလူတွေရှောက်တော့လိုက်ပြီးတော့မပတ်ဘူးဖြတ်ဘူးတော့ညနေဥစ္စာညီမနဲ့ချက်ဘူးမလုပ်ဘူးဆိုရင်ဒီလူတွေကကျွန်တော်တို့ကလာခုအောင်းနေကြအเจ้าကိုမရှိတာလာပြီးတော့ခုနကိုပေးဟိုတောင်းဖို့ဆိုတာအเจ้าကိုမရှိတာလေကောင်တိဒါမှာဒီဇင်ဘာလ20ရက်နေ့မှာတောင်းဆိုခဲ့ပါတယ်။အဲ့ဒီနောက်အုံးရအကြာမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခို
ကျွန်တော်တို့ကစီကလေကီကိုဒေတာကိုလေချောင်းကနေစတင်ပုံကျက်တိုက်ခိုက်ခဲ့ပြီးလက်နက်ကြီးတွေနဲ့လည်းနေရောညပါပြစ်ခတ်ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာလေကီကိုမျိုးတဲ့အတွင်းဝင်ရောက်ရှာဖွေဖမ်းဆီးရမှာ Rural engagement, စစ်ကောင်စီရဲ့လက်နက်ကြီးရန်ကြောင်းဒေသခံတွေဆုံးခွာထွက်ပြေးနေရပြီးလက်ရှိမှာထိုင်းနိုင်ငံဘက်ကထွက်ပြေးနေရသူပေါင်းဟာ အဲ့ဒါသိစစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာမြေပြင်အခြေအနေနဲ့ကွာခြားနေတယ်လို့ထိုင်းမြန်မာနယ်စပ်မြောက်ပြည်မြို့မှာနေထိုင်သူတဦးကမြန်မာနောင်းကိုစိုးပါတယ်။ဟိုပြောနေကြပဲပေါ့နော်လုံးကြံပြီးတော့ပြောနေတာဒါသူတို့အတွက်အဆန်းတော့မဟုတ်ဘူးသူတို့အများနဲ့လုံးကြံပြီးပြောနေတာပဲသူတို့ပြောနေရရင်ခလုံးကလည်းဒါသူများပြောကြတာမလို့အလိုတလွဲတွေကြီးပဲပေါ့နော်ဒါဘယ်သူမှလည်းဘယ်သူမှလည်းဘယ်သူက
အဲ့ရာနေတုံးလားမတုံးလားဆိုတော့သူတို့ပြောတာဟုတ်လားမဟုတ်လားဆိုတော့အထိုင်းဘက်ဆန်တီလက်နဲ့ကြီးကြီးတွေထားထိုင်းဘက်အထိကိုကြားခဲ့တဲ့ကပဲလीเนาะအဲ့တော့ဆိုတော့သူတို့ညာသုံးပြီးတော့ရှမ်းပြီးတော့ဒီပပက်လေးရွာတွေအကုန်လုံးကိုရှမ်းပြီးတော့ပြစ်ခဲ့လို့သာသူတို့ထိုင်းဘက်ဆန်တီအောင်သူတို့လက်နဲ့ကြီးကြီးကြားတာပေါ့